တော့ကျွန်တော်ဒီနေ့ရောက်နေတာကတော့ပြင်ဦးလင်းဈေးကြီးရှိမှရောက်နေတာဖြစ်ပါတယ်အဲ့တော့ဈေးထဲကိုသွားမယ်ဗားရီရှိနေဆက်စုမယ်အာဒီမှာကကွန်ပစ္စည်းတွေဈေးတက်တာလေလို့ပြောတယ်အဲ့တော့အနှွဲအင်ဂျီအုတ်ထုတ်တွေပါရင်လည်းဗားကြည့်လိုက်မယ်ကျွန်တော်အုတ်ထုတ်တစ်လုံးနဲ့ဝင်နေတာခင်ဗျားတို့လည်းပြင်းနေကြပြီဒါနဲ့ပြောအောင်အခုရိုက်နေတာကျွန်တော်တို့ FX 3နဲ့ကိုဖုန်းတူတန်းပေးရိုက်နေတာပါအဲ့တော့ကားလိုက်ဘယ်လိုရှိမလဲချက်ဟုတ်ချက်ရှုပ်ကြည့်လိုက်ရအောင်ဒါကျွန်တော်တို့တင်းချွန်းနဲ့တိုင်အငယ်ဆုံးသားလေးတော်တော်ပါဒါကျွန်တော် vlog ရိုက်မယ်ဆိုတော့အနောက်ကနေ PDS light ကောက်ပေးရမယ်ကင်မရာပဲရောက်တယ်ကင်မရာတိုင်းရှူလေးပါတိုင်းရှူလေးပါအဲဒါကတော့ကျွန်တော်တို့ရဲ့ AD အကိုကြီးဖနက်လာဝင်နေတာဖြစ်ပါတယ်အနှွေးကြီးနဲ့မပါပါဘူးအစင်ပြေကလေးပဲပေါ်ဆောင်နေကြတာပါဆိုတော့ဒါလေးရပလားဟာဒါလေးရတယ်ကျွန်တော်နဲ့ဆိုတော်လာတယ်ဘယ်ဒါကျွန်တော်တော်လာလားကျွန်တော်ဒီအရလေးဟိုအရင်ကညာလက်ဆောင်ယူလာလိုက်တော့မတက်တာဘောရင်ဝေးမှလိတာရောင်းနေဘလောက်လည်းမသိဘူးဗျာဟိုချုပ်ပါတော့နောက်ကအော်တိုအဆုတ်ကလေးပါပါနော်အဲ့ဘာရောင်ပင်းရှိအောင်ဒါကြပြကြည့်ပါလားဒီမှာအနှွေးကြီးဝင်ရှယ်ပဲပြင်ဦးဝင်ဆိုတဲ့အတိုင်းပဲအနှွေးကြီးရအောင်ရှယ်မိုက်ဒါလေးဆိုလို့ရှိရင်မကြီးအသားကြီးရတဲ့အထူးအကလို့ဆက်လာကြည့်လားမယုံအသားကြီးရတဲ့အထူးကြီးကွာအသားလည်းကြီးလည်းကောင်းတယ်2950ရွှေကြီးရှယ်ပဲ quality ကဘယ်လိုကောင်းလဲမေးအဲ့ဒါဆိုကျွန်တော်ဒါလေးယူလိုက်မယ်ဘာရှုပ်လို့မရအောင်လဲဒါ Asian man export quality ရယ်နော်ဒီမှာ2950ပဲရှိတယ်ဟိုအလန်းအလန်းဘာကြီးကွယ်အသားကန်ကြီးဘာကြီးဇာတ်ရေးဆက်ရီယာချူဂျီတို့ကျေးဇူးပါဗျခဏနဲ့ကျွန်တော်ရှင်းပြပါဦးဘာယုံလက်ချောင်းရောဘောင်းကြမကြငါအောင်ကြီးရကျွရနေကျွတော့ငါမကြိုက်ဘူးလားငါအဲ့ဒီမှာကျွန်တော်ဘူးမှလက်ရစားပြင်ဆိုတော့ပြင်းလင်းစီကြီးကတော်တော်လေးကိုစုံတယ်လို့ပြောလို့ရတယ်အဝဲအစားပဲကြည့်လားအစားတောက်ပဲကြည့်လားပြီးတော့လူသုံးကုန်ပဲကြည့်လားတော်တော်လေးစုံတယ်လို့ပြောလို့ရတယ်ဆိုတော့ဈေးကြီးမှာအရင်ကြာသွားမှာဆိုတော့ကျွန်တော်နောက်ထပ် location တစ်ခုကိုရွှေ့လိုက်မယ်အခုကတော့ကျွန်တော်ရဲ့ AD က Vast လို့ခြင်းနဲ့ဆိုလို့ကျွန်တော်လာဝယ်ပြတာပါ။ဇာယက်ကြီးများတော့ဆိုင်းတစ်ဆိုင်မြစ်ဆိုင်ခုံနေရပါတယ်။ Let's go ။ဘယ်ဝအမိုင်းကြီးကျူကြီး Vast ရလို့ပြောလာပါပြီ။အပြုံးနေတဲ့အကိုကြီးပါ။ဆိုတော့ကျွန်တော်နောက်ထပ် location တစ်ခုကိုตั้วไล่ไปเอาเลยโอเค wine shop တခုကိုရောက်နေတာပါဒီမှာက wine ကိုစင်းအိုးနဲ့ပါရောင်းပြီးတော့ကျွန်တော်ပလင်းနေတယ်ပါဝယ်လို့ရပါတယ်အခုလောလောဆယ်ကျွန်တော်လေးလုံးဝယ်ထားပါတယ်ဒီကိုရောက်နေရတဲ့နောက်ထပ်အကြောင်းအရာတခုကတော့ကျွန်တော်ကြော်ကြီးတို့ရေးဆိုတဲ့ program လေးတခုကို run နေပါတယ်အဲ့ program လေးအတွက်ကျွန်တော်ရောက်နေတာပါဆိုတော့ let's go ဒီကောင်ကကြင်ကစားလုံးဆိုင်ဇာကွက်ဆိုင်နေစင်းကြီးတလင်းတောင်းဝင်ပဲတောင်းဝင်ကောင်းတောင်းဝင်ကောင်းဖို့တောင်းဝင်ကောင်းကစားတောင်းဝင်ကောင်းစပ်ပြောစမ်းတော့ကြပါ ID Black ဟိုတနေ့နေရာမျက်လုံးပါဖြစ်တာ
我这都八遍了，不是背的，是背的。你讲，不是卢刚拿呗？弟，就是就你们兄弟干架，你干架，哎哎哎，你白毛高了吗？毛叫妹妹没？ကုနာကြီးလိုက်ရတဲ့ဗီဒီယိုအပိုင်းလေးတွေကကျွန်တော်တို့ပြင်ဦးနဲ့တွားတော့ကကြော်ကြီးရိုးရေးဆိုတဲ့ program လေးတစ်ခုကိုစာတုံးကရိုက်ထားတဲ့ဗီဒီယိုအပိုင်းလေးတွေပါအဲကျွန်တော်တို့ကြော်ကြီးရိုးရေးဆိုပြီးတော့ page လေးတစ်ခုလည်းလာဖို့ရှိပါတယ်အဲ page လေးကတော့ကျွန်တော်တို့လူငယ်ကြားထဲမှာအရက်တွေကိုတေးချာချာစမ်းတောက်ကြည့်ကြမယ်ဒီအရက်ကဘယ်အမည်နဲ့စာရင်အဆင်ပြေတယ်ဘယ်ရက်ကိုဆိုလို့ရှိရင်တော့ဘယ်တုန်းကထုတ်ခဲ့တယ်သူ့ရဲ့တမိုင်းကြောင်းလေးတွေရယ်ပြီးတော့လို့ရှိရင်ဒီအရက်ကဘလို့မူးရရယ်ပြီးတော့လို့ရှိရင်ဒီကောင်းရဲ့ hangover ပေါ့အရက်နာကြရင်ဘယ်လိုကြလဲဆိုတာလေးတွေကိုတေးချာလေးလုတ်ပေးမယ်page လေးပေါ့အဲ့ page လေးရဲ့ video လေးတွေပါဆိုတော့ဒီ page လေးကလည်းမကြခင်မှာ on air လာပါတော့မယ်ပြီးတော့ကျွန်တော်ပြင်ဦးလင် project နဲ့ပတ်သက်ပြီးတော့ကျွန်တော် film တစ်ခုလာဖို့ရှိရဲဒါကျွန်တော်ရဲ့ကိုပိုင် self doc ပဲပြောမလားဒါမှမဟုတ်ရှင် short film ပဲပြောမလားတော့မသိဘူးအဲ့လေးတပုတ်ရိုက်ထားတာလေးလည်းလာဖို့ရှိပါတယ်ပြီးတော့လို့ရှိရင်ပြင်ဦးလင် project ရဲ့ BTS တွေနဲ့ကျွန်တော် project breakdown ပေါ့ project တစ်ခုကိုင်တဲ့အချိန်မှာကျွန်တော်ဘယ်လိုရေလောက်ကြရတယ်ဘယ်လိုမျိုး thinking အနေနဲ့သွားကြရတယ်ဘယ်လိုမျိုး process တွေလောက်ကြရတယ်ဆိုတော့အကြောင်းတွေကိုလည်းvideo လေးတစ်ပုတ်လာဖို့ရှိပါတယ်ဆိုတော့ကျွန်တော်ရဲ့ Jonathan page လေးက October လာထဲမှာမြန်မြန်ဆိုင်ဆိုင်ဖြစ်သွားလိမ့်မယ်လို့တော့မျှော်လင့်ပါတယ်လောလောဆယ်တော့ကင်မရာပြက်နေလို့ခု XA20 လေးနဲ့ကျွန်တော် TT Artisan 23mm လေးနဲ့ video ရိုက်ထားတာဖြစ်ပါတယ်ဆိုတော့ video quality လေးအဆင်ပြေရဆိုလို့ရှိရင် comment out ထဲမှာရေးပေးလို့ရပါတယ်ဒီကင်မရာလေးကလည်းရောင်းပါပါအဲ့တော့ဝယ်ချင်တယ်ဆိုလို့ရှိရင်ကျွန်တော်ကို CP ကနေ hello လိုက်လို့ရပါတယ်ပြီးတော့ phone ဆက်ပြီးတော့လည်းဈေးပါညာနှုတ်လိုက်လို့ရပါတယ်ဆိုတော့ဒီနေ့ video တော့ block ပါပဲ ဆိုတော့ပြင်ဦးမယ် vlog လေးလည်းဆက်လာဖို့ရှိသေးရဖြစ်တဲ့အတွက်ကြောင့်မလို့ဆက်ပြီးအားပေးကြပါဦး